အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသင်္ကချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့မင်းသင်္ကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ပုံနှံမီရင်ဆရာကြီးရန်တိုင်းထွန်းရဲ့16ရက်တလ2020ကနေ31ရက်တလ2020ထိဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစံကြီးကိုနားမစင်ခင်မှာကျွန်တော်တို့ရဲ့မင်းသင်္ကချန်နယ်ကိုစကွင်းမနေရသေးဘူးဆိုရင်စကွင်းနေပြီးအားပေးတော့ကြပါလို့လေးစောစာပန်ချလိုက်ပါတယ်ခင်ဗျာအကဲအခုဆက်လက်ပြီးတော့ဆရာကြီးရန်တိုင်းထွန်းရဲ့ပေါ်နာတော့ပြည်ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်ပေးတော့ကြပါအောင်ခင်ဗျာဗောဒံပုစေမိဓမ္မပုစေမိတံဃံပုစေမိပူဇော်ပိုက်အရှင်မြတ်ဘုရားကျွန်တော်များပေါ်နာတော့ပြည်ဆရာရနိုင်ထွန်းရောင်ကုန်မြို့တော်မှဆရာထဘေးရင်မိထမင်းရှင်ခုနှစ်အသားသမီးအပေါင်းကိုစိတ်နှပြားကြားမှချမ်းသာတော်မူကြပါစေလို့ဆုမကောင်းဆုတောင်းမြတ်တာပူတာအပ်ပါတယ်မင်္ဂလာပါဆရာရဲ့ဘေးရင်မိထမင်းရှင်များကိုနေသားသမီးအားလုံးလုံငန်းကိုင်းကစေးပွားရေးတွေတိုးတက်အောင်မြင်နိုင်ကြပါစေ။ဆရာရဲ့ဗီဒီယိုဖိုင်လေးတွေဆရာရဲ့ကိုနေသားသမီးဟော့စတန်လေးတွေအစဉ်အမြဲအားပေးကြည့်ရှုနေတဲ့ဆရာရဲ့ဗီဒီယိုမဲ့ထမင်းရှင်များအားလုံးကိုဆရာအနေနဲ့အထူးပဲကျေးဇူးတင်ရှိပါတယ်။ဆရာရဲ့ဒီဗီဒီယိုဖိုင်လေးကို like and share ပေးတဲ့ဆရာရဲ့မိတ်ဆွေတွေကိုလည်းကျေးဇူးတင်တယ်နော်။ဆရာခုဆွေးနွေးဟောပြောပေးမယ့်အစီအစဉ်က2023ခုနှစ်ဇန်နဝါရီလ16ရက်မှ31ရက်နေ့အထက်နှစ်ပတ်တာဆရာရဲ့ဗေဒင်မေထမင်းရှင်များကိုနေရသားသမီးရဲ့ကန်ချာမကန်စာတာဟော့စတန်လေးကိုဆွေးနွေးဟောပြောပေးမယ့်အစီအစဉ်လေးဖြစ်ပါတယ်เนาะအဲဒီဆိုနေတဲ့မိတ်ဆွေများကိုလည်းကျေးဇူးတင်ပါတယ်เนาะမင်္ဂလာပါ LINE share ပေးနေတဲ့မိတ်ဆွေတွေကြည့်ရှုအားပေးနေတဲ့ဆရာရဲ့ဗေဒင်မေထမင်းရှင်များကိုနေရသားသမီးအားလုံးကိုစိတ်နှပြကြားမှတော့မှကြပါစေကြားမှချမ်းသာတော့မှကြပါစေလုပ်ငန်းကိုင်းကန့်နေအောင်မြင်ပါစေเนาะလိုက်လေးတွေရှဲလေးတွေပေးနေတဲ့မိတ်ဆွေတွေလည်းကျေးဇူးတင်ပါတယ်เนาะအခုဆရာဟောပြောပေးမှာကတနင်္ဂနွေသားသမီးတနင်္လာသားသမီးအင်္ဂါသားသမီးဗုဒ္ဓခုသားသမီးတောက်ကြသားသမီးเนาะစနေသားသမီးခုနှစ်နှစ်ခုနှစ်နံတောက်ခုနှစ်သားသမီးတွေเนาะတနင်္ဂနွေတနင်္လာအင်္ဂါဗုဒ္ဓခုကြာသားပြည့်တောက်ကြစနေခုနှစ်သားသမီးရဲ့ကန်စာတာလေးတွေကိုဟောပြောပေးမှာပါလိုက်ရင်ရှဲပေးနေတဲ့မိတ်ဆွေတွေလည်းကျေးဇူးတင်ရှိပါတယ်เนาะမိမိတို့ရဲ့ကန်ချာမှာကန်စာတာကောင်းကောင်းစောစောလေးတွေဝေဖန်ပန်းချစစ်စစ်ပြီးတော့ကိုယ့်ရဲ့လုပ်ငန်းကြီးရာစီးပွားရေးရာလှုပ်ဆောင်မဲ့လုပ်ငန်းစီးပွားရေးတွေနဲ့ပတ်သက်ပြီးတော့အတော်အတန်ဝေဖန်ပန်းချစစ်စစ်နိုင်မယ်ရှင်းဆက်လုပ်ရမယ့်လုပ်ငန်းတွေစီးပွားရေးတွေအိမ်တွင်းရေးရာနော်ဆရာအခုတစ်ခါဆက်လက်တင်ဆက်ပေးမှာကတော့တနင်္ဂနွေသားသမီးများတဲ့ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာကျေးဇူးပြုပြီးတော့ဆက်လက်နားဆင်ပေးကြပါလျှံရရှေရလေးလည်းလုပ်ပေးခဲ့ကြပါလို့လေးစားစွာပန်ချလိုက်ပါတယ်ခင်ဗျာတနင်္ဂနွေသားသမီးများအတွက်ပါတော့ခုဆွေးနွေးဟောပြောပေးမယ့်နေနံကတနင်္ဂနွေသားသမီးများဖြစ်ပါတယ်မင်္ဂလာပါဆရာရဲ့ဗီဒီယိုထမင်းရှင်ခုနှစ်သားသမီးများအလုံးကိုစိတ်နှပြကြမှာချမ်းသာတော်မူကြပါစေတနင်္ဂနွေသားသမီးများခင်ဗျာ2023ဇန်နဝါရီလ16ရက်ကနေ31ရက်အတွင်းမှာမမျော်လင့်ပတ်မထမဖဲတကူကြီးဖရာဖူးမျော်ရမယ်အပန်းဖြစ်ခရီးထွက်ခွာရမယ်လုပ်ငန်းစီးပွားနဲ့ပတ်သက်ပြီးအောင်မြင်မယ်အကြံအစီတို့လက်တွေ့အောင်မြင်မယ်အချို့သောကိစ္စရပ်တွေမှာအာမခံတသက်လက်လက်မရေးထုတ်မာနမသားချင်းမိသားစုရဲ့ကိစ္စတွေပုံပြင်တောက်ခကြားရောက်ရတတ်တယ်။သားသမီးခရီးရှည်ထွက်သွားတာသားသမီးတို့လွမ်းမတတ်တယ်။သားရဲ့သမီးတို့နဲ့ပတ်သက်ပြီးပုံပြင်တောက်ခတွေဖြစ်ရတတ်တယ်။စိတ်ဆင်းရဲမှုတွေဖြစ်တတ်တယ်။အထီးကျန်တာဝေဒနာခံစားရတတ်တယ်။လုံတိုင်းကင်တိုင်းမှာအဆင်မပြေသေးဘူး။ဒေါသစိတ်ကိုလည်းထိမ့်ပေးဖို့လိုအပ်နေပါလေ။ဒါတွေကတော့ဆရာရဲ့မိတ်ဆွေများဖြစ်တဲ့တနင်္ဂနွေသားသမီးများဆရာရဲ့ဒီလိုက်လေးကိုကြည့်ရှုအားပေးနေတဲ့ဆရာရဲ့ထမင်းရှင်များကြိုတင်ပြီးတော့ဂရုစိုက်နိုင်စေဖို့ဆရာမေတ္တာရက်ခံချင်ပါတယ်။ဇန်နဝါရီ16ရက်ကနေ31အတွင်းထမ်းမှာဇန်နဝါရီလ20ရက်နောက်ပိုင်းဆိုရင်တိတိတတကြားမှရေးပိုင်းနေကုသမှုခံယူရတတ်ပါလေ။နော်စီးနဲ့ပတ်သက်တာဝမ်ပိုင်းနဲ့ပတ်သက်တာကြောက်ကနဲ့ပတ်သက်တာနာနဲ့အစင်မပြေတဖို့ဂယူးဆိုင်ပေးပါသတိပြုပေးပါလို့ဆရာအနေနဲ့မေတ္တာရက်ခံအပ်ပါရစေ။နော်ဂယူးဆိုင်ပေးဖို့နော်။နောက်တစ်ခုဆရာအနေနဲ့စာတာဆက်ဆက်လိုက်တဲ့အခါမှာဆိုလို့ရှိရင်အရှိရက်ကိုခရီးမထွက်ကောင်းဘူး။အရှိရက်ကိုခရီးသွားတာလာတာဂယူးဆိုင်ပေးရမယ်နော်။အင်္ဂါသားသမီးစနေသားသမီးတို့နဲ့တဟဆတာတင်းမြတ်နိုင်ခြင်းအာနဲ့တက်တယ်16ရက်နဲ့31ရက်အတွင်းကိုဂယူးဆိုင်ပေးရမယ်ဇန်နဝါရီလကုန်အတွင်းနော်အိမ်တွင်းရေးမိသားစုနဲ့ပတ်သက်ပြီးပူပန်မှုတွေကြားရောက်တက်တယ်နာနဲ့ငွေကြေးနဲ့ပတ်သက်တဲ့အခက်အခဲကြုံရတက်တယ်ရောင်းကုန်ပစ္စည်းတွေရောင်းမတွင်တာတွေကြုံရဖို့အခြေအနေတွေရှိနေတယ်ဒါတွေဂယူးဆိုင်ပေးဖို့လိုအပ်နေပါတယ်နော်ကိုယ့်ရဲ့ဇကားရက်တွေနဲ့ပတ်သက်ပြီးတော့ဇကားပြဿနာကြုံရတက်တယ်ကိုပြောတာကနက်နက်လေးတစင်ဇကားမှာဇကားကရှဲကားပြီးတော့ကိုယ်မပြောတဲ့ဇကားရက်တွေကြောင့်စိတ်ဆင်းရဲတော့ကဖြည့်စရာဆက်တယ်လုံမှုကြီးစကားကြီးရုံနဲ့ပတ်သက်ပြီးတတိထားပေးဖို့ဂယူးဆိုင်ပေးဖို့ဆရာရဲ့ဘေးနေမင်း
တန်ငင်းငွေသားသမီးများဆရာအနေနဲ့အထုမြတ်တာရခန့်တယ်နော်မင်္ဂလာပါလိုင်းရန်ရှယ်ပေးနေတဲ့ဆရာမိတ်ဆွေတွေချိတ်တော့အထုတင်ရှိတယ်နော်16ရက်ကနေ31ရက်အတွင်းမှာဂျာနေတဲ့တန်ငင်းငွေနဲ့အပတ်နှစ်ပတ်တာကာလအတွင်းမှာဘုရားကြမ်းမိုက်စီးပွားရေးစားတာကောင်းမှုစေရအတွက်ကလေးသူငယ်လူကြီးမိဘဆရာလူပုဂ္ဂိုလ်အုံးစီပလင်မပြတ်မကွက်လူပေးပါ2023ဇန်နဝါရီလပထမမှာဒီတနှစ်တာလုံးအတွက်အကောင်းကျင်းမင်္ဂလာအဖျားဖျားဖြစ်စေဖို့အတွက်ဇန်နဝါရီလကုန်နှစ်ပတ်ကြာနေတဲ့လထဲမှာမပြတ်မကွက်လူပေးရမယ်စီးပွားရေးနဲ့ပတ်သက်တာလုပ်ငန်းရေးနဲ့ပတ်သက်တာအောင်မြင်ရမယ်ကုသိုလ်ကံတို့နဲ့ပတ်သက်ပြီးတော့အဆင်ပြေခြင်းတွေကြုံတွေ့လာမယ်ဒေါသစိတ်ထိန်းပြရမယ်အရှိရခရီးသွားတာလာတာခရုစိုက်ပေးရမယ်အင်္ဂါစနေရန်ကိုရှောင်ရမယ်ဒေါသစိတ်ထိန်းခိုင်းထားတယ်အိမ်မှာအပြည့်စည်တွေရှင်ဆုံးပြတ်ပေးရမယ်မလုံးဝတော့ဟလာမတုံးမတဲတော့တဲ့ပစ္စည်းတွေအတုံးမဝင်တဲ့ပစ္စည်းတွေဆုံးပြတ်ပေးပေးရမယ်အိမ်တွင်းရင်းနဲ့ပတ်သက်ပြီးကုသိုလ်ကံစားတာနဲ့နှိမ့်နေတယ်။သားရဲ့သမီးရဲ့သမီးနဲ့အမေနဲ့အတင်မပြေတာအမေနဲ့သားနဲ့အစင်မပြေတာတနင်းငွေတွေသားသမီးများဟာပရိပခကြုံတွေ့ဖို့စားတာဖြစ်နေတယ်။စိတ်အခမ်းမတင်တဲ့ကိစ္စရက်တွေကြုံတွေ့ဆုံတွေ့ရတတ်တယ်။စိတ်ပင်ပန်းမှုနဲ့ပတ်သက်ပြီးတော့ကြုံနေတဲ့အခိုက်ဖြစ်နေလို့စိတ်ထိန်းရမယ်။ဖယားတရားလို့ကိုပုံမိုးပြီးတော့ဖြည်းဖြည်းစစ်စစ်လှုပ်တဲ့အချိန်တရားထိုင်ပြရမယ်။တရားမှတ်ပြရမယ်။ကံစားတာကနှိမ့်နေတယ်။အစွတ်စွတ်ရုံမခံရတတ်တဲ့အခိုက်စာတာညနေတဲ့ရက်ပိုင်းလာပိုင်းစာတာဖြစ်နေတယ်။20ရက်နဲ့25ရက်ဇန်နဝါရီလတနင်္ဂနွေသားသမီးဝင်းလေးရှင်နေပို့ပြီးဂယုဆိုင်ရမယ်။အန်တရဲ့ကြုံရတတ်တယ်ဂယုဆိုင်ပြေဖို့ဆရာအနေနဲ့ဒီနေရာကနေမေတ္တာရက်ခံပြားစေ။အုံးစီပလင်းလေးကတော့မပြတ်မကွက်လှူပေးပါလို့ဆရာအနေနဲ့ဒီနေရာကနေမေတ္တာရက်ခံပြားစေနော်။အခုတကားဆက်လက်နားဆင်ရမှာကတော့တနင်္ဂနွေသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာ။ဆက်လက်နားဆင်ပြီးသွားကြပါအောင်ခင်ဗျာ။တနင်္ဂနွေသားသမီးများအတွက်ဖြစ်ပါတယ်။ဆက်လက်ပြီးတော့ဆရာရဘေးနေမဲ့ထမင်းရှင်များခုနှစ်သားသမီးများကိုဆက်လက်ဆရာအနေနဲ့ဆွေးနွေးဟောပြောပေးမယ်နေနာလေးတခုတော့တနင်္လာသားသမီးများပဲဖြစ်ပါတယ်မင်္ဂလာပါဆရာရဲ့ဘေးနေမဲ့ထမင်းရှင်များခုနှစ်သားသမီးများထက်ကတနင်္လာသားသမီးများခင်ဗျာဇန်နဝါရီလ16ရက်ကနေဇန်နဝါရီ31ရက်အတွင်းမှာတနင်္ဂနွေဂျိုးပြောင်းရာသီဂျိုးပင်တနင်္လာဆန်းပြောင်းရိုစီဂျိုးနေနဲ့ဂျိုးပြောင်းနဲ့သွားတဲ့ထက်မှာတနင်္လာသားသမီးများကံကြမှာစားတာဆက်ဆက်တာမမြောင်းလင်ပဲအိမ်ချမ်းမြေလုံငန်းရောင်းရွေကိစ္စမှာအောင့်မြင့်မယ်ဝဲအောင့်မယ်ကုတ္တကတို့ထူကြမယ်ဆန်လက်ဇာတာရာတိကျုပ်ခင်းထဲမှာအပြောင်းလဲဇာတာရှိနေတယ်ကံထူးလိုက်မယ်ကံကောင်းမယ်ဇန်နဝါရီလ21 22နောက်ပိုင်းတဘောတွက်လာဆန်းရက်ဝင်သွားမယ်တနင်္လာသားသမီးအတွက်ကံထူးမယ်အိမ်ချမ်းမြေတိုက်ခိုက်အယောင်းဝက်လုပ်ငန်းအဆင်ပြေမယ်စီးပွားရေးဇာတာတိုးတက်မယ်လုပ်ငန်းရေးရှဲထွင်ရမယ်သားရေးသမီးရေးစိတ်ယုံစိတ်ခံပြားရတာတွေကြုံတွေ့ရတတ်တယ်ဖြားနာတာတို့နဲ့ပတ်သက်ပြီးစိတ်ယုံစိတ်ခံပူတာမှုခံယူရတတ်တယ်ကာယကရှင်တနလသမီးမိမိကိုယ်တိုင်ကအကျော်အရှင်အယိုးအစစ်ကြိုက်ခဲတာညောင်းညကြိုက်ခဲပင်ပန်းမှုတို့ဝေဒနာနဲ့ပတ်သက်ပြီးကြုံတွေ့ရတတ်တယ်စိတ်လောကိုလောဖြစ်ရတတ်တယ်စိတ်ပင်ပန်းမှုကြုံတွေ့မယ်မြောက်ဖက်ကိုခရီးမသွားသင့်ဘူးရေချောင်းလေချောင်းအန်တရေကြုံရတတ်တယ်နောက်ဇာတာဆက်ဆက်တဲ့အခိုက်မှာဆိုရင်25ရက်နဲ့30ရက်ဇန်နဝါရီလကုန်ရက်မွေးဖွားထားတဲ့ဇာတာရှင်များဟာပုံမှုပြီးခရီးဆိုင်တင်တယ်လဲစင်နဲ့ပတ်သက်တာလူမှုရေးကိစ္စတွေစေယုံစေခံသွားတာလာတာကိစ္စတွေရုံမြန်ကာဏလက်မှတ်ရေးထုတ်လူမှုရေးကိစ္စရက်တွေမှာမကွန်ညီချင်လက်မရအကွန်ညီမပေးလက်မရဆွေမျိုးသားချင်းမောင်နှမသားချင်းတူလေးကြောင့်တူမလေးကြောင့်အိမ်တော်ရေးတန်နီယာဖြင့်လင်ကွဲမရခွဲကိစ္စအရှုပ်ရှင်းကိစ္စသက်တည်တာကလက်မှတ်ရေးထုတ်လူမှုရေးကိစ္စတတိထားပေးရမယ်တတိပြုဖို့လိုအပ်တဲ့အချိန်ခါဖြစ်နေတယ်ရှောင်လို့လွဲလို့မရတတ်လို့တတိဝရိယနဲ့လှုပ်ပေးပါဂယုဆိုင်ပေးပါတရီပြုတ်ပေးပါလို့ဆရာအနေနဲ့ဒီနေရာကနေမြတ်တာရက်ခံပြားစေ။ကံကောင်းခြင်းဓာတ်ဖွင့်ခြင်းအောင်မြင်စေဖို့အတွက်16ရက်နဲ့31ရက်ဇန်နဝါရီလနှစ်ပတ်တာကာလမှာမိမိမွေးနေ့တနင်္လာနေ့တရက်ရက်ကိုမနက်နေ့လယ်ညနေမပြတ်မကွက်မရှိစင်ရနှမ်းပါသူကလေးသုံးငက်တနည်းအားဖြင့်တရာထက်မြက်စွာနဲ့အမွေခဲပေးလူပါစပြအမွေမပြတ်မကွက်လူပေးပါနော်။ဒါဟာ2023ခုနှစ်နှစ်စဇန်နဝါရီလကံရက်တရားရုံရုံချင်းချင်းလောက်ပေးဖို့လိုအပ်နေတယ်ပြီးခဲ့တဲ့ဇန်နဝါရီလဆန်းရက်တည်းမလုခဲ့ရတဲ့တနင်္လာသားသမီးများဟာဖြည့်ဆို့ပြီးဆောင်ရွက်ပါလှုပ်ဆောင်ပြီးသားသူများလည်းမပြတ်မကွက်ဆောင်ရွက်ပါကံကောင်းမှန်ကံထူးမှန်စီးပွားစာတာတက်မယ်တို့တော့ကောင်းနှစ်ကောင်းမဆားမယ်ကုသိုလ်ကံရေးတို့ကောင်းမွန်မယ်ကိုယ့်ရဲ့လူကြီးသူမဆေးရမိဖားပေါ်မှာပေးကမ်းစွန်ချက်လူတန်းပေးကမ်းတဲ့ကုသိုလ်ကံအကျိုးထုမှာအဖိုးအဖွားမိဘဆရာတို့ပေါ်ပေးကမ်းစွန်ချက်လူတန်းနာအင်းကြီးအဝဲအစားစေဝါပစ္စည်းအထောက်အပံ့တွေပြွာတတ်တယ်ဒီလိုလူတန်းချင်းအဖြစ်တသက်ရှိကျမ်းမာစီးပွားလဲအောင်မြင်အောင်မှာမမျော်လင့်ဘဲနဲ့ဆရာမိဘလူပုဂ္ဂိုလ်တို့ကိုကြတော်တာခါဝါရပြူတာတနင်္လာသားသမီးတွေကံထူးကိုစားတာရှိတယ်နော်
การเนี่ยละเดี๋ยวพูดหน่อยไหมเรางานสิบว่าอ่อมยังไหมแต่บุตรลาสังยาไปมาชาวนาวันนั้นเนี่ยเส้นยังไหมกาวันไหนไหมไต่ไปไหมสิบว่าสาธาทุชาไหมเรางานยี่เส้นยังไหมถ้าเป็นแม่ที่พิวไปยามากะตาจะมีจามายินยันตัดเลยตาจะมีจามายีกยุสัยไปยามไหมเนาะลืมวิญญาณกิจสัมมาลัลลุสเป็นลบไปบุมาเต็นดอกบุเว้นการกติพิวดากติสกาปีดาตาตรีท่าเต็นเนี่ยตรีพิวบุลบอัดที่นับปัตตากาลามาตันเห็นละตาจะมีดีกันซาดากุเสียหอบชอบปีนี่ด่านอเสียยังไม่สวยดีได้เห็นเชฟปีนี่ได้ตัวดีจิชูอาปีนี่ได้เสียยังพิริเมทเมชเนี่ยอารมณ์เสียนี่เนี่ยทุจริตติชีด่านอสับยาอมุยเข็มมาพยามากกว่าลูบีบาลูเสียนี่เนี่ยที่นี่ข้าเนี่ยเนตตาจะขำพิอาศัยนั่นแหละเสียนี่เนี่ยซาตาสัสเตอร์ใครมาสู้ยิ่งปวดหูดาดมีจ้าดาบรีดาดมียังกูช่างเจียนไปยามเลยนะยาวแค่กูยี่จังหรือจังขยี้ดังมากำอันเดียจงตัดลุตรีท้าไปบุษยาที่นี่ข้าเนี่ยเนตตาจะขำพิอาศัยเนาะไม่งั้นละวะเสียเย่ที่ไล่เลี้ยกูจิชูอาเป้ปีดอไล่เอ็นเชฟปีนี่แหละไม่สวยยาวเลยทุจริตติชีบาร์เลยมีมีเนี่ยถักว่าสวยมีดาจีนี่กูมันมาเนี่ยสวยมีดาจีเนี่ยเคมียินดูตูไม่สวยเนี่ยมีมีไล่เลี้ยเชลี่เนี่ยจิชูเป็นยาสีบาร์เลยไหมไล่เชฟปีเนี่ยไม่สวยเลยทุจริตติมาร์เลยเมงลาบ้าเสียยปีดีเบทเมชเนี่ยอารมณ์โอ้ทุจริตติชีเลยอ่ะป้านัทเอานัทเซต้องคนนี่กูจะก้าวเส้นนาซีย์มาก็ได้เองอาตามีมาด้วยฮอสเซนีเรียพี่บาร์เขมย่าเส้นบีนาซีบีตัวจ้าวเขมย่าเองอาตามีมาด้วยพี่บาร์เองจันทร์วันนี้ล่ะสัตว์ชาวยามตาต้องสัตว์เดียดด้วยเองอาตามีด้วยกันจามากันซาดฮอสเซนกูเส้นส่วนในฮอบยาปีบีอาซีเมงลาบ้าเสียยปีดีเบทเมชเนี่ยเองอาตามีอารมณ์กูเส้นยาพี่จามาชันดารามุจาวาซีเนาะเองอาตามีกันจามากันซาดซาสัตตามามันมีอันเลี้ยงเป็นมาเทมาเป็นนั่งเงียจ้าตุพระพาวินียามเองนั่งเงียจ้าขี้เส้นกิสัยยามอมยามเองลงงานยังไปสัญญาตุกุโตกันตุทูจามเองอาศัยกันจามากันซาดตุก้ามอมเองนายเวตุมยาอาศัยกันซาดามยาตอนนี้เพื่อตมีจ้าเยี่ยมยามอมยามเองมันมีอันเลี้ยงเป็นมาเทมาเป็นจันทร์วันนี้ละสักชาวยันเนต้องสัตย์เดียร์นับปัตตากาลลากงอัตมาเองน้องยาตาจัดเด็ดเงียเวตุมยาอาศัยสิอาศัยมันโดนนับปัตตาบีจงตุยาเด็ดอาศัยกันซาตาอิมาตาอากาวเมย์อาศัยกันซาตาปุ่มเมย์สังกาวและกาวเมย์ขึ้นขาดิซาตาพี่นี่เลยนั่นเลยตรีพิวามะอักขันะอักขังกาณาลียารออามุขเองกิสัตรีทายาเมย์สัพเพินสักเกะกาจินตรีพิวเปียเมย์ชายมุนามุอามุขเองกิสัตรีทาเปียเมย์ต่อสาจินลมุกิสัตามุนามุลมุกิกิสัอักขังกาณามาสยโยกอบาคุณีไปจัดดอกดอกลิซาเลยสิบปามบาดอกตาบาปริบักกับเจตนาจงตุยาตลุตรีทาเปียโบตรีพิวเปียโบโลอัดနောက်လုံငိုင်းပိုင်းဆိုင်ရာနဲ့ပတ်သက်ပြီးစာတာဆက်ဆက်တာရောင်းလာဝင်လာအစင်ပြင်းမယ်ရောင်းကုန်ပစ္စည်းတွေတွင်ကြမယ်အိမ်ဆောင်ပစ္စည်းတွေနောက်တူစာပန်းစားပြီးစတဲ့ပြီးလုံမအချောင်းအဝယ်လုပ်ငန်းတွေစိုင်းစီးပွားရေးစာတောက်ဆိုင်တနည်းအားဖြင့်စာတောက်ကုန်ပစ္စည်းအချောင်းအဝယ်ကိစ္စရပ်တဲ့နဲ့ပတ်သက်ပြီးအောင်မြင်ဖို့စာတာရှိတယ်ကုသိုလ်ကလည်းတမုံထူကြမယ်တကူကြီးဖရာဖူးပြောင်ရမယ်တောင်ပေါ်ဖရာစီတီတို့ဖူးမြော့ဖွင့်ရရှိမယ်ကုသိုလ်ကတို့ကောင်းမယ်လုံငိုင်းပိုင်းနဲ့ပတ်သက်ပြီးအစင်ပြင်းမယ်နန္နယ်လေတနင်္ဂနွေသားသမီးစနေသားသမီးရန်ကိုရှောင်ရမယ်အနောက်ရက်တို့ခရီးသွားလာခြင်းသတိပြုရမယ်ခလုတ်တိုက်တတ်တယ်ရှေစစ်လက်စစ်အယိုးစစ်တို့ကြိုက်ခဲရတတ်တယ်အစာအိမ်နဲ့ပတ်သက်တဲ့ဆေးဝေးတောက်တုံးရတာကြုံတင်ကာကွယ်မှုတွေဆောင်ရွက်ရလိမ့်မယ်ဒီနပတ်တကာလအတွင်းမှာလုံငန်းရေးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးဝန်ဆောင်စရာဖြစ်မယ်လူမျိုးကိစ္စတာမှုနာမှုလူမျိုးကိစ္စပိုင်းမှာပြဿနာပရိပခမကြုံရအောင်တတိထားပေးဖို့ဂယုဆိုင်ပေးဖို့တတိပြုဖို့လိုအပ်နေတယ်စိတ်ပါမှန်ပါဒေါသပေါက်ခဲတာမျိုးမှဖြစ်သင့်ဘူးလူမှုအဖွဲ့အစည်းကိစ္စရက်တွေမှာစိတ်စံတာရှေ့တန်းတင်ပြီးတော့ပြောမဆိုမတွေဖြစ်ရတတ်တယ်စိတ်ဒေါသတို့ထိမ့်သိမ့်ရတတ်မယ်ထိမ့်သိမ့်နိုင်မှတော်ယုံချမယ်အောင်မြင်မှုစုခွမယ်ကုံမလီအလုံယုံမှာယာထုယာခံတွေတိုးတက်မယ်ယာထုကြီးဇာတာတွေထက်မှာအင်္ဂါသားသမီးတို့ပါဝင်နေတယ်ဝမ်းစားစရာသတင်းစကားကောက်ယာထုတိုးစကားကြားသိရမယ်နေရထိုင်ခင်အပြောင်းအလဲတွေပေါပေါက်လာလိမ့်မယ်ဇန်နဝါရီလ16ရက်မှာ31ရက်နှစ်ပတ်တာကာလအတွင်းကံကောင်းခြင်းတို့ပိုင်ဆံမဲ့မွေးနေ့ရှင်တို့အဖို့ဥမ္မောပြီးတော့ဝမ်းစားစရာလေးတွေဖြစ်လာမယ်။ကံကြမှာကံစာတာချူစိတ်ချုံနေတော့အရာကံတက်လက်တက်ကလေးတွေပွင့်လန်းလာဖို့ဇန်နဝါရီလ16ရက်မှာ31ရက်အတောတက်မှာမိမိမွေးနေ့တော့နေ့ရက်လေးမှာအင်္ဂါနေ့ရက်မှာမပြတ်မကွက်စာအနေနဲ့လူတန်းစေလိုတာကခေါင်းလျှော်ရည်လေးလူပေးပါ2023ခုနှစ်အတွက်နေ့ဦးရက်တရားလေးမပြတ်မကွက်ဓာကုံရက်ပြက်ကလေးမှာလောက်ခဲ့ပြီးတဲ့မိတ်ဆွေများမလောက်ဝသေးတဲ့မိတ်ဆွေများရုံုံချင်းချင်းဆောင်ရွက်ပေးဖို့စာအနေနဲ့ဒီနေ့ကနေမေတ္တာရက်ခတ်လို့တဲ့ရုံုံချင်းချင်းလေးနဲ့ဆောင်ရွက်ပေးပါကံထုမယ်ကုသိုလ်ကံတို့ကောင်းမယ်
လုပ်ငန်းရေးပိုင်းကပတ်သက်ပြီးစီးပွားရေးနဲ့ပတ်သက်ပြီးတော့အပြောင်းလဲကြီးမားတဲ့အပြောင်းလဲတွေကြုံတွေ့လာပါလိမ့်မယ်။ရုံရုံချေချေလေးနဲ့ဆိုဖြင့်ခေါင်းချော်ရေးလှုပ်ပေးပါလို့စာတင်ရကနေမြတ်တာရက်ခံပါရစေ။မင်္ဂလာပါ။ဆရာထံဗီဒီမေထမင်းရှင်များခொနီရသားသမီးများအားလုံးကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာတော်မူကြပါစေနော်။ဆက်လက်အခုတစ်ခါဆက်လက်နားဆင်ရမှာကတော့ပေါ်ထူးသားလေးမြတ်တဲ့ဟောဆန်ကြီးပဲဖြစ်ပါတယ်ခင်ဗျာ။ဆက်လက်ပြီးနားဆင်ပေးသွားကြအောင်ပါ။များလိုက်ရန်ရှယ်ယာလေးလေးလှုပ်ပေးခဲ့ဖို့လေးစားစွာပန်ကြားလိုက်ပါတယ်ခင်ဗျာ။ဆက်လက်ပြီးတော့ဆရာအနေနဲ့ဆွေးနွေးဟောပြောပေးပေးမယ့်နေနယ်လေးတစ်ခုကတော့ဗုဒ္ဓဟူသားသမီးများပဲဖြစ်ပါတယ်မင်္ဂလာပါဆရာထံဗေဒီမေထမင်းရှင်များထဲကဗုဒ္ဓဟူသားသမီးများခင်ဗျာဗုဒ္ဓဟူသားသမီးကန်ချာမှာကန်စာတာဆန်းဆက်တာအခိုက်မှာဆိုရင်2023ခုနှစ်ဇန်နဝါရီလ16ရက်နေ့31ရက်အတွင်းမှာကန်ချာမှာကန်စာတာရာသီဂျိုစီနက်ခတ်တီဆန္ဒရာသီဂျိုခင်းနေမှာကြီးလိုက်တာအခိုက်မှာဆိုလို့ရှိရင်ကန်ကောင်းချင်းတဲဆောင်လာမယ်လက်ကြီးပေးမယ့်အချိန်ခါလေးတစ်ခုရောက်လာနေပြီမမျော်လင့်နေပဲမထင်မှာဖက်ကားပိုင်ဆိုင်မယ်တိုက်တာအိုးအိမ်ချမ်းမြေတို့ပိုင်ဆိုင်မယ်ကုသိုလ်ကရေးတော့ကောင်းမွန်မယ်နန်းနေလေးသတိပြုပေးရမှာအိမ်တော်ရေးမှာပြိပခကြုံရတတ်တယ်ဇကားညနာဇကားပြိုင်နာမယုံမကြည်ဖြစ်တဲ့ကိစ္စရက်တွေမှာကြုံတွေ့ရင်ဆိုင်ဖြစ်ရှင်ရတတ်တယ်ဒါလေးသတိထားပေးဖို့စာနေတဲ့ဒီညာခါနေ့မြတ်တာရက်ခတ်နေနောက်ကြာမကြီးဇာတာဆက်ဆက်လိုက်တာမှာမျက်စိအာယုံချုပ်ရင်နာနှထင်ကြောအုံတော့ကြောအာယုံကြောတို့နဲ့ပတ်သက်ပြီးတော့စေယုံစေခံပြားရတတ်တယ်စေတောက်ရတတ်တယ်နန်းနေလေးစိတ်ပန်းလူပန်းဖြစ်ရတတ်တယ်လုံငန်းကြီးပိုင်းဆိုင်ရာစီးပွားရေးလုပ်နေပတ်သက်ပြီးတော့တတိပြုနိုင်ဖို့တတိပြုနိုင်ဖို့တတိထားပေးဖို့ဆရာအနေနဲ့ဒီညခါနေ့မေတ္တာရက်ခံပြားစေနော်ဆရာအနေနဲ့ဇာတာဆက်ဆက်တာမှာဆိုရင်တနင်္ဂနွေသားသမီးတောက်ကြသားသမီးရန်ကိုရှောင်ရမယ်စတုရှေယအာမခံစေမံဆောင်ရမှုတတိပြုရမယ်ဖျားဘူးထောက်ဖွာတာယဏီရဝေသွားလာတာညာညာနဲ့ခရီးမျိုးမထောက်ဖွာသင်ဖို့နေနေမြဲကြားနေမြဲစူးစားရမယ်အပန်းဖြစ်ခရီးမထွက်ကားမှုမလိုလားအဖန်းနဲ့ခရီးမတွားသင်ဖို့ကယူတဆိုင်နဲ့နေထိုင်တဲ့အချိန်ခါလေးဖြစ်နေတယ်။ပြောမဆိုမှလုံမကင်မှကြုံတွေ့ရတတ်တယ်။အကြံစီတို့အောင်မြင်မှုရရှိမဲ့လာတလာဖြစ်တယ်။အောင်မြင်မှုစုခုနိုင်ရမယ်။နောက်ဆရာအနေနဲ့စာတာဆက်ဆက်လိုက်တာမှရင်ထဲရှိတဲ့အတိုင်းပုံမှန်လေးနဲ့ပြောတက်လို့လုံမုံခံရမယ်။လာလေးတလာဖြစ်နေတယ်။ရက်ပိုင်းလေးဖြစ်နေတယ်။စေတနာဟာဝေဒနာဖြစ်ကြုံတွေ့ဖို့အချိန်ခါလေးနဲ့ဖြစ်နေတယ်။မိတ်ဆွေအပေါင်းအသင်းတို့ကြားမှာထင်မြင်လွဲမှားမှုခံရတတ်တယ်။အချို့သောအကူအညီများရရှိမှုအားနဲ့တက်တယ်ကိုဘက်ကတာကူညီပေးရတာတွေများမယ်ကိုကိုကူညီဖို့အတွက်ခက်ခဲမှုနဲ့ကြုံတွေ့မယ်ညှော်လင်းထားတဲ့ကိစ္စရက်တွေမှာအောင်မြင်ဖို့အတွက်အလားဝေးတက်တယ်တတိပြုဖို့ဆရာမြတ်တာရက်ခန္ဓာနော်နောက်ဆရာအနေနဲ့စာတာဆန်းဆက်လိုက်တာမှာအိုးပိုင်အိမ်ပိုင်ကားပိုင်တိုက်ပိုင်ဖို့အတွက်မမျော်လင့်ပတ်ကန်ထူးခြားမယ်လာလေးတလာဖြစ်တယ်ဇန်နဝါရီလကုန်ဇန်နဝါရီ20ရက်နောက်ပိုင်းမှာအိမ်ချမ်းမြေစီးပွားနဲ့ပတ်သက်ပြီးအောင်မြင်မယ်အမှုခင်းကိစ္စအောင်မြင်မယ်နောက်မိဘမိသားစုတို့နဲ့ပတ်သက်ပြီးတော့ဆုံဆင်ခွင့်နဲ့ရမယ်မန္တစရာတရင်ကနေဖြစ်ပေါ်လာဖို့ရှိနေတယ်။မမျော်လင့်ဖက်အလူအတန်းနဲ့လောရတက်တဲ့အချိန်ခါလေးဖြစ်ပါတယ်။2023ခုနှစ်ဇန်နဝါရီလကုန်နှစ်ပတ်တာကာလ16ရက်နေ့31ရက်အတွင်းမှာကံကောင်းခြင်းလက်ပွင့်ခြင်းလုပ်ငန်းကိုင်ရအထူးအငော့တွေပြည်လည်ပြီးတော့အစဉ်ပြေအောင်လုပ်ငန်းစီးပွားရေးတွေအကျိုးပြုနိုင်အောင်ကောင်းကျိုးလေးတွေဖြစ်ထွန်းစေရေးအတွက်ကလေးငယ်လေးတဦးတယောက်ကိုကလေးစီဖနက်တန်ရလှူပေးပါလို့ဒီနေရာကနေဆရာအနေနဲ့မြတ်တာရက်ခံပြားစေ။ကံကောင်းမယ်၊လုပ်ငန်းစီးပွားဖြစ်မယ်၊ကုသိုလ်ကံရေးတွေဖြစ်မယ်။နှစ်နှစ်သား၊သုံးနှစ်သား၊လေးနှစ်သား၊ငါးနှစ်သားစံနေအောင်ကလေး၊ကလေးသူငယ်တဦးတယောက်ကိုကလေးစီဖနက်တရံလှူပေးခြင်းအဖြစ်လုပ်ငန်းကိုင်ကစီးပွားရေးတွေအဆင်ပြေမယ်၊ကုသိုလ်ကံတွေဖြစ်မယ်။နည်းနည်းလေးဆရာအနေနဲ့စာတာဆက်ဆက်တာမှဆိုလို့ရှိရင်အရှိတောင်တောင်အရက်ကိုခရီးသွားရလာတာတတိပြုတ်တဲ့နဲ့မလိုလားအဖဲမသွားတဲ့မှာကြမ်းမိုက်မှာမျက်စိအာယုံတို့နဲ့ပတ်သက်ပြီးတတိပြုပေးပါဦးကောင်းတို့နဲ့ပတ်သက်ပြီးတတိပြုရပါလိမ့်မယ်နော်နောက်နေအိမ်မှာအပြည့်အစုံများရှိခရင်စွန့်ပြစ်ပေးပေးပါနော်2023ခုနှစ်ဇန်နဝါရီလ31ရက်အတော်အတွင်းမှာအပြောင်းလဲများကောင်းချင်းမင်္ဂလာများရရှိပိုင်ဆိုင်နိုင်ပါစေလို့ကျွန်တော်များဆုမကောင်းဆုတောင်းမြတ်တာပို့တာအပ်ပါလေဆရာရဲ့ဗေဒီဘေးထမင်းရှင်များကိုယ်စိတ်နှစ်ဖြာကျမ်းမာချမ်းသာတော်မူကြပါစေနော်ဗုဒ္ဓဟူသားသည်များအောင်မြင်ပါစေအခုတစ်ခါနာဆင်ရမှာကတော့ကြတော်ပြေသားမိများအတွက်ဟောဆန်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးသွားကြပါလိုင်းရန်ရှယ်ယာလေးလည်းလှုပ်ပေးခဲ့ကြပါလို့လေးစားစွာပန်ကြားလိုက်ပါတယ်ခင်ဗျာကြတော်ပြေသားမိများအတွက်ဖြစ်ပါတယ်ဆက်လက်ပြီးတော့ဆရာအနေနဲ့ဆွေးနွေးဟောပြောပေးလို့တဲ့နေနယ်လေးတစ်ခုကတော့ကြတာပြေသားသမီးများဖြစ်ပါတယ်မင်္ဂလာပါဆရာရဲ့ဒီလိုင်းလေးကိုကြည့်ရှုအားပေးနေတဲ့ကြတာပြေသားသမီးများညီကောင်မနမဆွေမျိုးသားချင်းဆရာရဲ့ဗေဒီမေထမင်းရှင်များဝါသနာရှင်များကြတာပြေသားသမီးများခင်ဗျာ2022မှာ3ခုနှစ်ဇန်နဝါရီလ16ရက်နေ့31ရက်အတွင်းမှာလုပ်ငန်းကြီးစီးပွားရေးကံကြမ်းမှာနှစ်ပတ်တာကာလအတွင်းမှာကြုံတွေ့ဖြစ်စဉ်ဖြစ်ရကြုံတွေ့နိုင်တဲ့
12 လရာသီဂျိုစီနက်ခတ်ရာသီဂျုံပင်းနဲ့မှာဂျိုစီဂျိုနဲ့ဂျိုမြင့်ဂျိုထောင်းနေကြည့်လိုက်တဲ့အခိုက်မှာဆိုရင်အတိုက်အခါအပြိုင်ဆိုင်ကြုံမယ်အောင်မြင်ရမယ့်ကိစ္စတစ်ခုမှာအဖြစ်နဲ့ပတ်သက်ပြီးကြုံတွေ့ရတတ်တယ်ပြဿနာပရိပခဝင်တတ်တယ်လုပ်ငန်းရေးပိုင်းနဲ့ပတ်သက်ပြီးအထုတတိထားပေးရမယ်တတိပြုပေးဖို့လိုအပ်နေတယ်စိတ်ပူးစိတ်တန့်ဉာဏ်ပညာကောင်းတဲ့စေတနာကောင်းပြီးကံကမကောင်းလုပ်ငန်းရေးပိုင်းနဲ့ပတ်သက်ပြီးတော့တတိပြုပေးဖို့ဆရာအနေနဲ့မြတ်တာရက်ခန့်ချင်တယ်နော်အခုဆရာစာတာဆက်ဆက်လိုက်တာမှာဒေဇာတာရှင်ဇာတာပရိသတ်သမီးများမှာအောင်မြင်မှုတစ်ခုပေါ်ဆောင်လာလိမ့်မယ်ငွေကြေးကိစ္စနဲ့ပတ်သက်ပြီးအောင်မြင်မယ်ရှင်းကားထားတာလက်လွတ်ထားတာငွေကြေးကိစ္စရက်တွေအောင်မြင်မယ်ကြွေးမိကိစ္စတွေဆက်ခွင့်ရရမယ်ငွေကြေးနဲ့ပတ်သက်ပြီးပုံပြင်တော့ခါတွေကင်းစင်ဝေးမှာကတော့ဒီနှစ်ပတ်တကာလမှာဇာတာပရိသတ်သမီးများဖြစ်တယ်ဇာတာပရိသတ်သမီးများခင်ဗျာဒီနှစ်ပတ်တကာလအတွင်းမှာဂယုစိုက်ပေးရမှာတရေပြုပေးရမှာကကြားမှကြီးရှေစစ်လက်စစ်ရှေလက်ထိခအနာတရားသွေးထွက်တန်ရုံဖြစ်တတ်တယ်မတော်တဆလမ်းမှာလျှော်လဲတာအစလေကတိအတက်အစင်းတဏှာဖြင့်ရှော်လက်ထိကအနာတရားဖြစ်တာတွေကြုံတွေ့ရတတ်ပါတယ်တက်ကြီးရွယ်အိုလူပုပ်ကိုဇာတာပရိသတ်သမီးပုံမှုတတိပြုရမယ်60ကျော်တက်80ကျော်တက်ဇာတာရှင်နေပုံမှုပြီးတတိပြုပေးဖို့ဆရာတင်ရကနေမြတ်တာရက်ခန့်ချင်တယ်လုပ်ငန်းရေးပိုင်းစီးပွားရေးပိုင်းညာပတ်သက်ပြီးအောင်မြင်ဖို့စတာတွေရှိနေတယ်ရောင်းကုန်နေတွင်ချမ်းမယ်ကြမ်းကြာနေတဲ့ကိစ္စရက်တွေအောင်မြင်နိုင်မယ်နက်နက်လေးတတိပြုရမှာကတဏှလာသားသမီးစနေသားသမီးနှစ်သွဲသောရံကိုရှောင်ပေးလိုက်စတူလောက်တာအာမခံလောက်တာပူတွဲလောက်တာပူတွဲသွားလာလုပ်ငန်းစီးပွားလောက်တာမလုပ်သိမှုတတိထားပေးရမှာခယူးဆိုင်ပေးရမယ်နောက်တစ်ခုကစိတ်အကြံစီရည်ရွယ်ချက်အောင်မြင်မယ်စိတ်ထမ်းမှမျောလင်းထားတာရည်ရွယ်ထားတဲ့ကိစ္စဖြစ်မြောက်လိမ့်မယ်ဥဒုကံထုမယ်ဇန်နဝါရီလဇာအနေနဲ့စာတာဆက်ဆက်ထားရမှာဆိုရင်29 28 29 30ဒီမွေးနေ့စာတာရှင်နေပို့ပြီးတတိပြုရမယ်ရန်လိုတာရန်မူတာရန်ရှာခံရတတ်တယ်ကော်မတီစက်ရုံအလုံးရုံလူမင်းကိစ္စကြမှာကစားကစားဖြစ်ရတတ်တယ်စိတ်အခမ်းမသိတာကြုံတွေ့ရတတ်တဲ့မန်နေဂျာအထက်လူကြီးလူပုဂ္ဂိုလ်ကုမ္ပဏီလုပ်ငန်းပန်းရှင်စက်ရုံအလုံးရုံလုပ်ငန်းရှင်တို့နဲ့ပရိပခပြဿနာမတောင်ဒီနေရာမှာတတိပြုပေးဖို့ဆရာအနေနဲ့မြတ်တာရက်ခံတယ်လာကုန်ရမှာမလို့လားအတမဖြစ်အောင်ဂျာတာပရိသတ်အထုတတိပြုရမယ်တာဝန်ကြားရကဏ္ဍကိစ္စရက်တွေမှာဟင်နေမှုမရှိအောင်ပြဿနာပရိပခမကြုံအောင်တတိထားပေးဖို့တတိပြုပေးဖို့ကျွန်တော်များပုံနဲ့တော်ပေးတဲ့ဆရာရနိုင်ထွန်းဂျိုစိနက်ခပုံနာနက်ခပေးတဲ့ပညာရဟောပြောပေးထားတယ်တတိထားပေးပါတတိပြုပေးပါခရူးဆိုင်ပေးပါလို့မြတ်တာရက်ခံပြားစေနော်ကံကြမ္မာကံစားတာဂျိုစိနှက်ခတ်ပိုင်းမှာမကောင်းတဲ့ဘေးဆိုးရံဆိုးအန်ဒယ်ဆိုးတို့ကင်းစင်ဝေးစေဖို့အတွက်ဇန်နဝါရီလ16ရက်နေ့31ရက်အတွင်းမှာနှစ်ပတ်တကာလနိစ္စရာဖရာစေတီတို့မှာဂေါ်ပြားနဲ့တပြည့်စီမပြတ်မကွက်လူပေးပါကံကောင်းမယ်မကောင်းတဲ့ဘေးပျောကကင်းစင်ဝေးမယ်စီးပွားစာတာတတ်မယ်လုပ်ငန်းရေးတို့နဲ့ပတ်သက်ပြီးအဆင်ပြေပါလိမ့်မယ်လူရင်စန္ဒာများတလုံးတစ်ပါးပြည့်စုံနိုင်ပါသည်လို့ဆုံးမကဆိုတောင်းထပ်မံပြီးတော့မေတ္တာပို့သအပ်တယ်နော်မင်္ဂလာပါဆရာရဲ့ဗေဒိမေထမင်းရှင်များကိုနေသားသမီးအားလုံးကိုစိတ်နှဖျားကြားမှချားတော်မူကြပါစေနော်ဆရာရဲ့ဒီလိုက်လေးကိုရှိရှိအားပေးနေတဲ့ဆရာရဲ့ဗေဒိမေထမင်းရှင်တွေအားလုံးကျေးဇူးတင်တယ်နော်ဆရာရဲ့နေရက်လိပ်စာကတော့ရန်ကုန်တာဂေတာကြောက်တိုင်ကပီတာစီးတီမာကတ်ကြီးရဲ့ဘေးလမ်းနာမည်ကတော့ ACD လမ်းတိုင်နံဘက်ကနေအားခွန်မြင်းကြီးထက်ရက်ကွက်ကတော့ဗမာအီရက်ကွက်မျိုးနဲ့ကဓာတ်ပုံမျိုးနဲ့ဖြစ်ပါတယ်ဆရာရဲ့ဟောကံမှာဆရာမနက်9:00ရက်နေ့ညနေ9:00ခန့်ဆရာရဲ့ဗီဒီယိုထမင်းရှင်ခုနှစ်ရက်တာသည်များလာရောက်ဆွေးနွေးမေးမြန်းနိုင်တဲ့အကြောင်းကိုလည်းစကားလက်ဆောင်လေးပါပါရစေနော်အခုတစ်ခါဆက်လက်နားဆင်ရမှာကတော့ဥကြသားမိများအတွက်ဟောတဲ့ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးသွားကြပါဦးခင်ဗျာဆက်လက်ပြီးတော့ဆရာအနေနဲ့ဆွေးနွေးဟောပြောပေးမယ့်နေ့တိုင်းကတော့တောက်ကြသားသည်များဖြစ်ပါတယ်မင်္ဂလာပါတောက်ကြသားသည်များခင်ဗျာ2020နဲ့3ခုနှစ်ဇန်နဝါရီလ16ရက်မှ31ရက်နှစ်ပတ်တကာလတောက်ကြသားသမီးကန်ချာမှာဆန္ဒလာရာသီဂျိုစိနက်ခတ်ရာသီဂျိုကွင်းနက်ခတ်တရာတို့နဲ့ပတ်သက်ပြီးတော့တက်စီရကန်ချာမှာဟော့စတယ်လေးကိုဆရာဆွေးနွေးဟောပြောပေးပါရစေ။နည်းနည်းလေးတောက်ကြသားသမီးအတွက်ဝမ်းသာစရာသတင်းစကားကြားမယ်ဗျ။မမျော်လင့်ပတ်မထင်မှတ်ဖက်နဲ့ဖျားဖူးထောက်ပတ်ရမယ်။အပန်းဖြူဟလာအပန်းဖြေလုံးဝအဆင်ပြေမယ်။တနည်းအားဖြင့်မျော်လင့်မထားတဲ့ပျော်ရွှင်စရာတွေဝမ်းသာစရာသတင်းစကားတွေကြားမယ်။တမီးစားရည်တွေအဆင်ပြေမယ်။အိမ်အောင်ကွဲနေတဲ့အိမ်အောင်ကြီးမတိမမြဖြစ်နေတဲ့တောက်ကြသားညာအိမ်အောင်ကြီးတင်းမြက်မယ်ဝေးကွာနေတဲ့အိမ်အောင်တွေစုံတွေးခွင့်ရမယ်မပြေမလည်ဖြစ်နေတဲ့တောက်ကြသားညာအိမ်အောင်ကြီးပြေလည်လိမ့်မယ်တောက်ကြသားပဲဖြစ်စေတောက်ကြသမီးကဖြစ်စေအိမ်အောင်ကြီးမပြေမလည်ဖြစ်နေတာအိမ်အောင်ကြီးပြေလည်မယ်ဝမ်းသာစရာလေးတွေဖြစ်မယ်နောက်ဆရာအနေနဲ့စာတာဆက်ဆက်တာမှာဆိုလို့ရှိရင်ကန်စားမဲ့ထူကြီးထူကောင်းအထုစုရရှိတတ်တယ်တနည်းအားဖြင့်နှလုံးသုံးလုံးချဲချီကန်ကြမှာကန်ကောင်းတာကံတူတာငွေအခြေရေးတွေအစဉ်ပြေတာမမျော်လင့်ပဲအကူအညီတွေရိုင်းမဲအကူအညီမှုတွေရရှိတတ်တယ်တတိထားပြရမှာကတတိပြုရမှာကမိသားစုရဲ့အတွင်းရေးစကားများရံဖြစ်တာတတိထားရမယ်မလိုလားအတအပြင်ပြဿနာမဟုတ်ဘူးအတွင်းပြဿနာအတွင်းရေးကိစ္စတတိပြုရမယ်
Saya Satan, a yeti pisipis or swing with love with dancer. Don't be a pesida, don't we are tate, a tamara, shama pida, don't be a pesida, don't we are tate, a coco canara, tajamlo to coco canara, yamapi only, the dita piame, the ribiame, dina padama, nanelli cansadaga, nanelli yam went tate, a kaitano corde, a kait, a tai kaitalula, colo yare, tai kaitalula, colo yare, manalura, winturalula, penzalo yare, a pioma solution, a semi-rago. မကြည့်ရတာလို့လည်းပြောလို့ရတယ်အကန့်ကန္နမျိုးဖြစ်တယ်ဒါကြောင့်သတိထားပေးဖို့သတိပြုပေးဖို့ဆံမေတ္တာရက်ခတ်တယ်နော်ဆရာဒီလိုက်လေးကိုကြည့်ရှုနေတဲ့ဆရာရဲ့ဗေဒီမေထမင်းရှင်နေခုနှစ်သားသမီးဟာလားဗေဒီမေဝါသနာရှင်နေတို့တေသနာပညာရှင်နေကြည့်ရှုဆောင်ဆိုင်အားပေးနေတဲ့သူများတောက်ကြသားများပါဝင်ခိုင်းရင်ဆရာကိုဟောပြောသွားတဲ့အချက်လက်ကလေးတွေအထူးသတိပြုပေးဖို့နော်သတိထားပြီးစဉ်းစားချင်းချိန်တိုင်
တဖိလူပေးရမယ်အခက်ခဲအတားဆီပြဿနာတွေကင်းဝေးမယ်2023ခုနှစ်ရဲ့နေ့သစ်ဥယျာဉ်ဟာဖြစ်တယ်တန်ကောင်းခြင်းလည်းဖြစ်မယ်နှစ်ပတ်တာကာလကြံဆက်ကာလမှာတောက်ကြနေမှာလူခဲပြီးတဲ့မိတ်ဆွေတွေရောမလူပါသေးတဲ့မိတ်ဆွေတွေရောလူခဲပြီးလို့ထက်လူခြင်းပါဆိုတဲ့လူပေးပါနှစ်ပတ်တာကာလဇန်နဝါရီလကုန်ကာလကံအပြောင်းလဲလာမယ်ပူတော့ကရေးတယ်ကောင်းမှလုပ်ငန်းရေးပိုင်းနဲ့အဆင်ပြေစီးပွားရေးစာတာတွေကောင်းစားမှလုပ်ငန်းမှာကြမ်းကြနေတဲ့ကိစ္စအဆင်မပြေနေတဲ့ကိစ္စတွေလည်းအဆင်ပြေမယ်ကန့်ထူးမယ်ညံထူးရမယ်စီးပွားစာတာကောင်းရမယ်လုပ်ငန်းရေးပိုင်းနဲ့ပတ်သက်ပြီးအဆင်ပြေဖို့စာတာတွေရှိတယ်ကန့်တက်လက်တက်စမ်းတက်တွေပွင့်လန်းမယ်ရုံရုံချီချီနဲ့ဆောင်ရပေးခြင်းအဖြစ်တို့တော့ကောင်းတာကောင်းမှမယ်ပူတော့ကရေးတယ်ကောင်းမှွန်ရမယ်နော်လိုင်းရှယ်ပေးနေတဲ့မိတ်ဆွေများအထူးကျေးဇူးတင်တယ်နော်တောက်ကြသားများကြားမိုင်းစာတာဆက်ဆက်တာဆိုရင်ခါယူခါစစ်အယိုးအစစ်တတိပြုရမယ်ညောင်းညကြိုက်ခဲပင်မမှုတို့ကြုံတွေ့ရတတ်တဲ့အချိန်ကဖြစ်နေတယ်။တနည်းအားဖြင့်အကြိုက်ခဲကြီးတာ၊အိယာမထနိုင်တာ၊ညောင်ညာတိုက်ခဲမှုဝေဒနာကြုံတွေ့ရတတ်လို့အယိုးအစစ်အကြောရှင်နဲ့ပတ်သက်ပြီးဒီနပတ်တကာလပုံမော်ပြီးတော့ခရူးဆိုင်ပေးပါ၊တရေပြုတ်ပေးပါလို့ဇာအနေနဲ့မြတ်တာရက်ခံပါရစေ။မင်္ဂလာပါတောက်ကြသားသမီးများကိုစိတ်ညဖြာချမ်းသာချမ်းသာတော်မူကြပါစေလို့ဆုမွန်ကဆုတောင်းမြတ်တာပို့သပါတယ်။အခုတစ်ခါဆက်လက်နားဆင်ရမှာကတော့စတေသားသမီးများအတွက်ဟောဆရာကြီးပဲဖြစ်ပါခင်ဗျာ။ဆက်လက်နားဆင်ပြီးတော့ကြပါဦးခင်ဗျာ။ Like and Share လေးနဲ့လုပ်ပေးကြကြပါလို့လေးစားစွာပန်ကြားလိုက်ပါတယ်ခင်ဗျာ။စတေသားသမီးများကြပါမင်္ဂလာပါဆက်လက်ပြီးတော့ဆရာအနေနဲ့ဆွေးနွေးဟောပြောပေးမယ့်နေ့လေးတစ်ခုကတော့စနေသားသမီးများပဲဖြစ်ပါတယ်မင်္ဂလာပါစနေသားသမီးများအားလုံးကိုစိတ်ညဖြာချမ်းသာချမ်းသာတော်မူကြပါစေကဲဆရာရဲ့ဗေဒင်မေထမင်းရှင်များထဲမှာရောဆရာရဲ့ဒီလိုက်လေးကိုကြည့်ရှုနေတဲ့သူများဆွေမျိုးသားချင်းညီကုံမမဟလာအပေါင်းအသင်းမိတ်ဆွေများထမင်းရှင်ဝါသနာရှင်များအားလုံးစနေသားသမီးများပါခန့်ရင်ဇန်နဝါရီလ16ရက်နေ့ဇန်နဝါရီလ31ရက်2023ခုနှစ်ဇန်နဝါရီလကျွန်တော်ဟလာလာကောအပတ်ရဲ့နှစ်ပတ်တာကာလဟော့စတယ်လေးကိုနော်နားတော်တာဆက်ပေးပါလို့ဆရာမေတ္တာရက်ခံပါရစေနော်မင်္ဂလာပါနော်စနေသားသမီးခင်ဗျာဒီနှစ်ပတ်တာကာလနော်ဒီရက်စွဲကာလလေးမှာဇာအနေနဲ့ဇာတာဆက်ဆက်တဲ့ရာသီဂျိုစီနက်ခတ်တွေဆက်လက်ရာသီဂျိုကွင်းတွေမှာဆက်စစ်ကြီးချူလိုက်တဲ့အချိန်ခါမှာဆိုလို့ရှိရင်အပြန်ဆိုင်နှန်းနဲ့ရှိနေတယ်အိတ်ဆောက်လုပ်ငန်းတွေအဆင်ပြေမယ်ပုံမှန်ပစ္စည်းအယောင်းဝယ်ဖြစ်မယ်ပယ်ပြောင်းနှံ့ရောင်းယူဝယ်ရေးကိစ္စဈေးကောင်းရမယ်ရောင်းလန်းဝယ်လန်းတွေကောင်းမယ်နက်နက်လေးသတိထားရမှာကလေထိုးလေအောင်လေနဲ့ပတ်သက်ပြီးတော့လေဝန်းနဲ့ပတ်သက်တာသတိပြုရမယ်အစာအိမ်ပူတာမှုခံယူရတတ်တယ်နက်နက်လေးသွေးနဲ့ပတ်သက်တဲ့ကြားမိုက်မကောင်းဘူးသွေးတိုးစီးချိုသတိပြုရမယ်မမျောလင်းဘန်းနဲ့အရေးပေါ်စီယုံစိတ်ကပူတာမှုခံယူရတာတွေကြုံတွေ့ဖို့ဇာတာကံကြမှာဖော်ပြနေတယ်တနည်းအားဖြင့်20ရက်နဲ့25ရက်မွေးဖွားဇာတာရှင်တွေပုံမှန်ပြီးသတိပြုတက်တယ်နောက်တစ်ခုဆရာအနေနဲ့ဇာတာဆက်ဆက်တာခိုင်းပါဆိုလို့ရှိရင်အိမ်ကောင်ကြီးမရှိမှန်ကဖြစ်ရတတ်တယ်စိတ်အခမ်းမတင်တာလင်မယားမကရန်သူမကြမိတ်ဆွေမကြဖြစ်ရတာစိတ်တဘောတာမတိုက်ဆိုင်တာမချိမှန်ကမရှိမှန်ကဖြစ်တတ်တာမျိုးကြုံတွေ့ပါစေဆိုပြီးဇာတာမှာဖော်ပြနေလို့တရေဖြူပေးပါလို့ဆရာမြတ်တာရက်ခဖျားစေရာတီချုံနက်ခတ်တင်ဇာတာဆက်ဆက်တာခိုင်းပါဆိုရင်ဗုဒ္ဓခုသားသမီးတနင်္လာသားသမီးရန်ကိုရှောင်ရမယ်စတုရှယ်ယာတွက်ဖက်လုံငန်းစိဖာတရေပြုရမယ်နောက်တစ်ခုဆရာအနေနဲ့ဇာတာဆက်ဆက်တာခိုင်းပါဆိုလို့ရှိရင်နိုင်ငံရခြားထွက်ခွာဖို့ကြမ်းကြနေတဲ့စနေသားသမီးများမမျော်လင့်ဘဲနဲ့ထွက်ခွာရမယ်။ကော်မတီစက်ယုံအလုံးယုံတို့နဲ့အချိတ်ဆက်ကောင်းနေရမယ်။ပူတုကံတို့ထူကြမယ်။လူကြီးတို့မှဆရာမိဘအထက်ဌာနဆိုင်ရာအကြီးအကဲလူပုဂ္ဂိုလ်တို့ရဲ့တဆင်းခံကူညီပေးခြင်းတွေခံစားရမယ်။ပူတုကံတို့ထူကြမယ်။လုပ်ငန်းရေးစီးပွားရေးတို့နဲ့ပတ်သက်ပြီးအောင်မြင်မယ်။သတိပြုရမယ့်အချက်ကလေးကဘာလဲသတိထားရမလဲဆိုလို့ရှိရင်စိတ်ပါမှန်ပါဒေါသပါပြီးတော့ပြောရဆိုတာမျိုးသတိထားရမယ်။စေတနာဟာဝေဒနာဖြစ်စင်တဲ့ကြုံတွေ့ရတတ်တယ်မိမိတိုက်ခါကိုကြာစင်းအောင်ဆောင်ရတာတိုက်ခိုက်တာရံမှုတာတွေကြုံရတတ်တယ်နောက်မောင်နှမမိသားစုအရေးမှာဘေးစကားယုံပြီးအမွေဆိုင်အိမ်ချမ်းကြီးတိုက်ခန့်တိုက်တာအစောအုံမောင်နှမမိသားစုကြားမှာစိန်ဝန်းကွဲတာတွေ
จงตุยาตัดลุตรีท้าปีบุษยาทีนี้กันเองเมตายขามยาสิเสียยาปีดีเมตเมชมยาคนเอตาเตมิมาจงเนติชิขันยิบูโมปีตรีท้าบะจงยองขยาวยาควายงท่านนั้นสัญญาลูจีเชนีปียายงลูจีตุมารุเนพิเชียรามาลูนั่นเด็กกิสานีจงตุยภาษีสุดที่นับปัตตะกาลาพบยานิลุตรีปีบุษยาทุ่มเมตายขานุเลยที่นับปัตตะกาลามากังกังเจนลับวันเจนลงงานกันยันสีปายิอาเซนเตรียมปีชอบมั่วสวนเนนับปัตตะกาลามาอักเขมยาพิยานิลุจอดอับชะตันในปู่ด้วยเสียยาดีอาของลิทคุณยงจ้าสิจันเนนับเท่านั้นสักต้องคนเนื้ออุยยาดีอามาเลยเปลี่ยนยาไปทาร์เลยสันนิษฐานยานับปัตตะกาลามาตัวใดแต่ตัวใดสิแต่ส่งตัวอุติยามไม่ใช่เสียเนปาดูกันเลยตรงยาพงศ์ยิ่งเสียลูกพ่อโกตั้งกายฮะอุเซนมาเปลี่ยนมากกว่าลูกไปบ้างผู้ต้องการจะมาทุ่มเงินลงงานกันยานสีไฟตัวโตเตอเมเมลูกอาตมยามาตีน้ำเลยลูกมาตีไม่ใช่น้ำยาสิขยิ่งเสียยาพงศ์นับปัตตะพิเตตงยาโกเลี้ยงอาลงตงยาตงยาเลี้ยงคงงาลงเช่าเนี่ยติงงาทุกท่านได้ยินสัตว์มีมีอะไรบ้างเลยสายบีริเมทเมชมีอาลงกูสิงเนี่ยพี่จำมาฉันดารามุจาวาสีลูกสมองของสุดามเนี่ยตาพูดตายสายคนเนี่ยตาดมีการจำมากันสาตานัทเท้านัสเนี่ยต้องคนเนี่ยจันาวารีละตลาไว้สักเช้ายามาต้องสัตย์เยี่ยนับปัตตะกาลักการจำมากันสาตาฮอสนาจินโชคเหลียวอินยามาฮอบจอยจินพี่จันาพี่อาสีมิงลาบากูสิงเนี่ยพี่จำมาฉันดารามุจาวาสีลงงานการเงินสีไว้เดียวมีภาษีงูยี่จี้กิสักแค่พูดตามยาอาลงจอลอบชะตานายมาสิลูกสมุกสุตองเนตตาพุทธะอปาเรมิงลาบาเสียยะปิริเมธเมชิญญาเนี่ยเราเนี่ยเมติงาเจเนกานี่เราเนี่ยเมติงาเจเนกาเราเนี่ยเมติงาเจเนกาสุปิริโหเนี่ยผู้ปูชาบิเสบิเนี่ยแต่เราเนี่ยเจเนกาใช้ตัวอะไรกูบ้าลุยอาสนะพี่ว่านายยาบาสีทอง